ဝိသုဒ္ဓိမေညာနာတသနာဝိသုဒ္ဓိနေရိတာဖိုင်ပို့ချခြင်းနံပါတ်6ခုမြောက်ဖြစ်တဲ့6ခုမြောက်ဖြစ်တဲ့ဝုဋ္ဌာဏဗလတမယောဂကထာအနည်းကစတာဝုဋ္ဌာဏဆိုတာထခြင်းလို့အဲ့ဒါ ထရဲဆိုတာပြပြနေခြင်းကနိုးထတာလေထတာဟုတ်ထရဲဆိုတာမူလအနေထားတစ်ခုပြောင်းလဲတဲ့သဘောမူလနေရာမှာချိန်နေတာမဟုတ်ပဲနိုးထလာတဲ့သဘောဗလတ်တမယောဂါဆိုခွန်အားနဲ့ရှင်းတွဲလာခြင်းအင်အားပြည့်လာခြင်းအဲ့ဒါနဲ့ပတ်သက်တာကို ဒီမှာရှင်းလင်းဖို့ပြလောကိယဝိပဿနာဟိနိမိတ်တာရမဏတာစေဝပိုတိကရဏတာသတမုရိယတာအတမုစိတနာတောလို့အကြောင်းနှစ်ခုပြတာဝိပဿနာညာဟာနမိတ်အာယုံကလည်းသင်္ခါရနမိတ်ကိုလည်းအာယုံပြုနေတာဖြစ်သောကြောင့်နမိတ်အာယုံကလည်းမထွက်ခွာနိုင်သေးဘူး ဘဝမှာဖြစ်ခြင်းအကြောင်းဖြစ်တဲ့သမုဒိယသစ္စာကိုမဖြတ်နိုင်ခြင်းကြောင့်လေဩဒါဆိုတဲ့ခန္ဓာဖြစ်စဉ်ကြီးကလည်းလွတ်သွားမထဘူးလို့ဒီလိုဆိုလို့အဲ့တော့ဝိပဿနာဉာဏ်ကနမိတ်ကလည်းမထွက်နိုင်ဘူးဩဒါဆိုတဲ့ဘဝဖြစ်စဉ်ကြီးကလည်းမထွက်နိုင်ဘူးလို့ဒီလိုဆိုတာပေါ့အဲ့တော့ဘယ်အစထွက်လဲတော့ဝိပဿနာဉာဏ်ဖြစ်ပြီးတဲ့နောက်မှာ ဝိပဿနာဉာဏ်သင်္ခါရုပ္ပက္ခဉာဏ်နောက်ဆုံးရောက်သွားတယ်သင်္ခါရုပ္ပက္ခဉာဏ်အထွတ်ထိပ်အနုလောမဉာဏ်ဖြစ်သွားတယ်အဲ့ဒီအနုလောမဉာဏ်ရဲ့ပရိက္ခမဥစ္စာရအနုလောမဆိုရဲအဲ့ဒီဉာဏ်ဟာဒါဝိပဿနာရဲ့လမ်းဆုံးပဲအဲ့ဒီထိအောင်နိမိတ်တဘောတာကနေပြီးတော့ထွက်ခွာသွားနိုင်ခြင်းမရှိသေးဘူးဒီထဲမှာပဲ remain ဖြစ် ဒီမိတ်တာပေါ်တာထဲမှာပဲဒီမိတ်ဖြစ်နေတယ်တော့အဲ့ဒီကမထွက်နိုင်ဘူးခုတရပူရောက်ပြီဆိုတော့မှထွက်လို့ရစထွက်တာခုတရပူရောက်ပြီဆိုတော့သင်္ခါရအဲ့မှာထွက်တယ်ဒါတော့တချမ်းထွက်ဖယ်ရှိနေတယ်ဆိုတော့ဒါကိုရှင်းပြလို့နောက်ပိုက်လာဝိပဿနာဉာဏ်ကနိမိတ်တာကလည်းမထွက်ဘူးပေါ်တာကလည်းမထွက်နိုင်ဘူး နိမိတ်တာထဲမှာပဲရှိနေသေးတယ်ပေါ်တာဆိုတဲ့ဖြစ်စဉ်ကြီးကဖြစ်စဉ်ကြီးကိုလည်းသူမရက်တတ်နိုင်သေးဘူးဖြစ်စဉ်ထဲမှာပဲရှိနေသေးတယ်ဆုံးလို့ရာရေစီကြောင်းကြီးအတိုင်းပဲသူကရေစီကြောင်းကြီးထဲမှာပဲရှိနေသေးတယ်အဲ့ဒီကနေမထွက်နိုင်သေးဘူးလို့ဆိုတယ်အဲ့တော့အနုလောမညာပြီးတဲ့နောက်မှာဂုတ္တရပုညာလာ သမုဒယတအတမုစိန္ဒနာတောဘောဝတ္တနာဝုဋ္ဌာတိနိဗ္ဗာန်ရမဏတောပါဏနိမိတ္တဝုဋ္ဌာတိတိဧကတောဝုဋ္ဌာနာဟောတိတေနာဟဘဟိတဝုဋ္ဌာနာဝိဝတ္တနိပညာဂုတ္တရပုညာနံတိပရိသံဝိရမေက
Tata Obada, we would date the war. A nobada, backhanded the deep Kutterfu. Powada, we would date the war. Deep Taban, weary Taban. Imanibana, Satari, Yanani. Animeda, Ramanada. Nimeda, the old handy. The Muria, that Saint Anado, Boda, old handy deep. Tubedo, old handy. Hondi de na hoda Gatan dubedo hoda na woodani binya meginya na Gaido dali upachila. โหดานะบลัตตมะโยคะสอนเนี่ยปัดเสร็จไปแล้วရှင်းပြมาเอริปฐมไบมาโลกิยวิปัตตนาหินิมิตตารมณัตตาสัพโพธิการณัตตาสัตตมุริยัตตอัตตมุสิญญนาโตเนวะนิมิตตานาโพธังอุทธาติเอริอนุโลมัญญะหาติงคารณมิตรแท้มาเวชื่อนี้ได้ တယ်မှာရှိနေတော့ကြောင့်နိမိတ်တာကလည်းမထုတ်မထွက်ခွာနိုင်သေးဘူးမထမြောက်သေးဘူးတခါအကြောင်းတရားကိုအကြောင်းတရားဖြစ်တဲ့သမုဒ္ဒရာသစ္စာကိုမပယ်နိုင်သေးတော့ကြောင့်ဖြစ်စဉ်ကြီးဘဝဖြစ်စဉ်ကြီးကလည်းသူမထွက်ခွာနိုင်ဘူးဒီနေ့ခုဆိုတာเนาะနံပါတ်1အနုလောမဟာဒါဝိပဿနာဉာဏ်ရဲ့ထိတ်ဆုံးလမ်းဆုံးကိုပြောအဲ့ဒီနောက်ဆုံးအဆင့်ထိအောင် ဒီစင်သုံးစင်ကိုသူရှင်းပြမယ်အနုလောမစွာဝိပဿနာဉာဏ်ထိတ်ဆုံးကိုပြောတယ်ကုတ္တရကုက ဒီမဲ့ရဲ့အဝိဇ္ဇာအရာမှတည်တဲ့
a young lady to cook. Any number maple. And up through I'll be needed, Pissing ya, I'll be needed. Through it, I'll not nimeda, nimeda, sirrah, think her rat nimeda. Think her, Anisa doka, not darune. But had it, think her, I'll. What does her? Kilita woman bear the lady dredger. Gangili daru a tolo de a juice sepsi Kana yi a selepsi boni a bawoda. Pa, sora, since I'm a jab, what are up shinnit? Since I'm a jab shinnit, canaway. Why is he on ye look yaw? Bawoda, sir. Bawapsis in ye the coolong of yaw. Nimedasra think her eye. Everything around I am a man, candy, gilidari, bobbito, poor dads are a psissing need a good bonnet, the less of it. No, never done a poor done it, do any that I am. Think around I am the who I am you beetle, can gilidari, loathe it, dread jam, poor dads are a psissing here, yellow mia. Erima, who a new loma, bumble, we better not. Go Biolida, She Baga. Logia Vibadana, he Nimeda Ramanada, see what? Odi Karanadas are the Muriada, Adamus in a Nado. A John Nakub Yadar. Think Araname, Ayo Shido, Nime Gamatrapu, Tataku. Odi, Jumpsy dead, the Muriada Sago, Mabena in the Ejo, John, Odanga, Lematrapu. He knows. What I jump in the Gilidari, Mabena, the jump border, subset new man. Then the alleged Johnny Mabed, the jump subset. A diga, the Muria this. Then now go diga tap your Janagiridari lepar and so on. So Eda go shim japa. The jumbo. See, a new loma will ship back up Biobio, who could rubu Biobin, number name. Good rubunyan and good rubunyan the Muria, the Muria this sango, the Muria Sora, the Muria this asa, the Gero Danare Magavabu. Praise at all by Jitiku Loma, a new loma. Tabo, this of Yadi, they tired and not though, Massey. Doka the Uriya this and go Shimjare come up, Risa the Ubanishin. Doesa Jamada, Dana the Kurene Shimjara. No? Risa the Ubasura, always I need to know who's on it, I believe. Always are you like Lucian, Dana, you without it, Dana, you lie in it, always are you without it. Do not know you lie in a Gilidari Alumbaba. Chandiari Alumbaba, Dilusulu. I want to currently count up your beard. The Kuwe count up your. I will good runyan and good runyan, the Muria that. The Muria this answer. A Jandiari, Madame Yau, Genio Light. The Nago, Prana Tavi, Biore. The Muria this ago, at the most saint in our door. My babe said, Nain Jin Chow. But what? Pawapsisin yima, nao tati, matha nai, wa matra kwa nai. Pawapsisin yire a tra kwa vi madwa nai. Lulu lala du a tra kwa vi no madwa nai na. Matha wu sura, eite ma ve si ni de du bjo. Pana dodo le Nimeda Ramna do Nibana Ramna do Nibango Ayubu docha Nibalin Ayushires or Nibango of Doja Pamalu David Sam Nibana Ramna do Nibango Ayubu change up Nimeda think Haraname Ayuma Hotati Trekwa E. On the Mato. Then Karani trapped on him, Shiro.
သောသောဂုတ္တရဘုကဒီသမုဒိယဆိုတဲ့ကိလေသာကံကိလေသာတွေကိုမပယ်သေးသည့်အတွက်ကြောင့်ဖြစ်စဉ်ကြီးကတော့သူမထွက်ဘူးသောသောသင်္ခါရအာယုံကတော့ထွက်သွားပြီနိဗ္ဗာန်ကိုအောင်ပြည့်သည့်အတွက်ကြောင့်ထွက်သွားတယ်အဲ့တော့သူကတချမ်းထွက်သွားပြီဒီလိုဆိုလို့ရနိဗ္ဗာန်ပေါ်တာနှစ်ခုရှိတဲ့အထက်မှာနိဗ္ဗာန်ကတော့ထွက်သွားတယ်ပေါ်တာကမထွက်နိုင်သေးဘူး อายุติงคาระอายุก็ถูกถั่วลงยาถั่วตัวไปนิพพานก็อายุไล่ท่านในติงคาระอายุก็ถูกถั่วไปสุดโตเปยะแม้เจ้าเตียรี่ก็ไม่เปยะได้ที่ด้วยจ้ะภิกษุณีเนี่ยก็ถูกไม่ถั่วได้ภิกษุณีอ่ะลาออกมาบวชภิกษุณีเยสีเจ้านี่ก็ถูกไม่ถั่วได้หูลูกดิโลสมเลยเนาะกุตรุญญานังกุตรุญญานี่ ตมุริยะตะอาจารย์ตมุริยะโหอัตตมุสัญญาตะတော့မပယ်ဖြတ်နိုင်ခြင်းကြောင့်ဘောဓဘောဖြစ်စင်မှာနာဟုတ္ထတိမထွက်ခွာနိုင်သည်ပဏ္ဏသို့တော်လေနိဗ္ဗာန်ရမနာတော့နိဗ္ဗာန်ကိုအာယုပြုခြင်းကြောင့်နိမိတ်တာသင်္ခါရနမိတ်အာယုမှဟုတ္ထတိထွက်ခွာနိုင်ပြီထွက်ခွာနိုင်၏သင်္ခါရတော့ထွက်ခွာသွားပြီလို့ဆို อายุก็ถั่วขอดอีติโทจังเอกโตตะเพ็ดมาหุฏฐานะถั่วขวาจินนี่ฮอดดิพี่ดินักขุชื่อแต่ตะคุถั่วขวาตัวละဖြစ်သွားจังเอกโตหุฏฐานะลูกขอตะไบถั่วขวาติชั้นถั่วขวาตัวติเนาะอายุอายุเนี่ยถั่วขวาตัวอายุที่อายุอยู่ในนี้เนี่ยถั่วขวาตัวนี้ เอาเอกโตองค์ฐานะกุตตระบุหาเอกโตองค์ฐานะนิมิตาဆိုတဲ့သင်္ခါရနမိတ်အာယုံကနေထွက်ခွာသွားတယ်သို့တော့ပေါ်တာကမထွက်ခွာနိုင်သေးဘူးအဲ့ဒါကိုပဋိသမိတာမြေပါဠိတော်ကိုကားပြီးတော့ပြောလို့တေနာဟတေနာထို့ကြောင့်အာဟရှင်သာရိပုတ္တရာ မိတ်ဆိုရှင်းလင်းခဲ့ပြီတေနာအာဟဒါကြောင့်ဆိုခဲ့တယ်သူရဲ့စကလုံးတည်းပြန်တော့ခွဲရတယ်တေနာဒါကြောင့်အာဟဆိုခဲ့တယ်ကုတ်လို့တာကုတေးရှင်းကိုပြကုကားပြအကိုကားနေတယ်ပြကုတ္တဗုညာဟာဒီတစ်ဖက်မှသာထွက်ခွာနိုင်သေးတာဘက်ဆုံကမထွက်ခွာနိုင်သေးဘူးဆိုတာကို ကုတ်လုတ်ပြီးတော့ပြတေနာထို့ကြောင့်အာဟမိတ်ဆိုခဲ့ပြီပဋိသမိရမေပထမရွဲ့နံပါတ်59ဆိုခဲ့တယ်ဒီလိုဆိုအဘိဓိသမိရမေမာမာတိကတက်ဆိုခဲ့တယ် ဘိဟိတဝုဋ္ဌာနဝိဝတ္တနေပညာခွတ္တရဘူးညာနံနဲ့ဘိဟိတဆိုတာနိဗ္ဗာန်ကလွဲရင်ဇန္တာတွေအကုန်လုံးဒီနေရာမှာအပြင်လို့ပြောတာသင်္ခါရတရားတွေအားလုံးကိုအပြင်လို့ပြောလိုက်တယ်ဒါပေမဲ့ဒီအသုံးလေးတွေကသူကလည်းသူမှတ်ရတယ် อิสสัตตะธรรมะบหิฏฐะธรรมะอิสสัตตะวิฏฐะธรรมะဆိုတဲ့တိက္ကမတိက္ကတဝေသင်္ကေနိပါဠိတော်မှာကြတော့อิสสัตตะတရားဆိုတာဂျုံဏတရားတွေကိုခေါ်တာဘหิฏฐะတရားဆိုတာနိဗ္ဗာန်ကိုခေါ်တာအဲ့ကြတော့เนาะဒါကိုတသမထဲဆွတ်မှတ်ပြီးတော့မထားရတသမထဲဆွတ်မှတ်ထားလို့ရှင်ဟို အတိဗေသူ့ညာနဲ့သူမယူထားလို့ရှင်လွဲမသွားနိုင်သူ့ရဲ့ရှုထောင့်ဆိုတာရှိတယ်ဘယ်အရာပဲဖြစ်ဖြစ် expect ရှုထောင့်ရှိတယ်ဒီဘက်ကနေကြည့်ပြောရင်တစ်မျိုးပြောမှာပဲဟိုဘက်ကနေကြည့်ပြောရင်တစ်မျိုးပြောအောင်เนาะအဲ့ဒါကိုတစ်ဖက်သက်ပြောလို့ရှင်တစ်ဖက်မြင်လို့ခေါ်တယ်เนาะတစ်ဖက်မြင်တမဟာဘယ်တော့မှအမှန်မရဘူးဘယ်ဆုံးကြည့်တရရတယ်သူလို့ဆိုမယ် လူတောင်နောက်ကကြည့်ရင်တစ်မျိုးရှေ့ကကြည့်ရင်တစ်မျိုးဘေးကကြည့်ရင်တစ်မျိုးမတူဘူးလေတိပြဟာမပြောနဲ့
ဲ့တော့ဒီမှာတိက္ကမတိက္ကမကိုဇောနံတရားလေးကိုအိသတ္တလို့ဆိုပြီးတော့နိဗ္ဗာန်ကျတော့ဗဟိတလို့ဆိုအခုဒီမှာကျတော့ဗဟိတဆိုနိဗ္ဗာန်မှာလွယ်ကျန်တဲ့ဗဟိတလို့ခေါ်တာပြင်အာယုန်ဤ not important and important ဘယ်တော့မှအရေးမပါတဲ့ဆိုနိဗ္ဗာန်ကအရေးပါအရေးပါပါတဲ့ဟာတွေကိုအပြင်းနေလို့တူပြောလိုက်ပြန်ဒါကြောင့်မို့ဗေဒ္ဓသင်္ခါရအာယုသင်္ခါရလို့ဆိုတဲ့အပြင်းဘက်မှာဗေဒ္ဓသင်္ခါရလို့ဆိုတဲ့အပြင်းအာယုနေမှာအပြင်းအာယုနေမှာဘုဋ္ဌာနာဝိဝတ္တနေထွက်ခွာခြင်းဘုဋ္ဌာနာဆိုတာဘုရားနာရဲ့အတိဘယ်ကိုဒီအိယာကနိုးထတာတော့ထတယ်လို့ပဲပြန်တယ်ထတယ်လို့ဆိုတော့အတိဘယ်ကမရှင်းထတာဘယ်လိုလဲအိယာကထသလိုထတာလားအတိဘယ်ဒီအမျိုးမျိုးယူလို့ရတာဟောပဋိသမ္မိရမဲ့ထင်တာရှင်းပြပုံလေးကောင်းတော့ဘုရားနာကို literal meaning နဲ့သူဘာပြောတော့ဆိုဝိကတံဟုတ်တော်ဟာဥဋ္ဌံဒိဋ္ဌတိသူကဝိကတံဟုတ်တော်ဟာသူနဲ့ဆက်ဆက်မှုမရှိတော့ပဲနဲ့ဥဋ္ဌံဒိဋ္ဌတိခွာပြီးတော့တည်ရှိတယ်ထွက်ခွာလဲဆိုတော့ဟိုရင်းပေါ့လွတ်လွတ်ကလေးနေလိုက်ဆက်ဆက်မနေတော့ဘူးနဲ့လွတ်လွတ်နေတယ်အဲ့တော့ဗမာစကားဗာနဲ့ပြောလို့ဆိုထွက်ခွာတယ်နိုးထားတယ်ထွက်ခွာတယ်ထွက်ခွာတယ်ဆိုတာအဲ့ထဲမှာမနေတော့ဘူးထွက်လိုက်အလုံးနဲ့အလုံးထဲမှာမလုံးတော့ဘူးအလုံးကထွက်လိုက်တယ်အိမ်ထဲမှာမနေဘူးအပြင်ထွက်လိုက်တယ်ဟာအိမ်နဲ့ခွာလိုက်တယ်ဒီလိုဟာမျိုးပေါ့နော်ထွက်ခွာတယ်ဆိုတာသင်္ခါရအာယုန်နဲ့မနေတော့ဘူးထွက်ခွာလိုက်တယ်အဲ့ဒီအာယုန်ကိုထွက်ခွာလိုက်တယ်အဲ့တော့ထွက်ခွာတယ်ဆိုတဲ့အဓိပ္ပာယ်ကတော့နှိစက်တဲ့အဓိပ္ပာယ်မဟုတ်အဲ့ဒီလိုပြောင်းပြီးတော့သုံးမှာဘုဋ္ဌာနာထွက်ခွာခြင်းတခါဝိဝတ္တနာဆိုရှေ့ရသုံးကတော့ထခြင်းလီခြင်းနဲ့အဲ့လိုပေးတာထခြင်းလီခြင်းဆိုတော့လီခြင်းကဘာမှမသိဘူးလဲပတ်နေတာလားဘာလားလို့ဆိုမရှင်းဘူးအဲ့တော့စကလုံးရဲ့အဓိပ္ပာယ်ကိုပြန်ရှင်းတဲ့အခါမှာဝိဝတ္တတိပရာဝတ္တတိပရမုခံဟောတိသူကပရမုခံဟောတိဆိုတာလီးတယ်ဆိုတာနောက်လှည့်ထွက်သွားတယ်ညနာကိုမမူတော့ဘူးကြောပေးလိုက်တယ်ပေါ့ဒီလိုဆုံးလို့လီးထွက်သွားတယ်လဲသွားတယ်လှဲတယ်ဆိုတာကြောပေးလိုက်ထွက်ခွာတယ်လှည့်ထွက်သွားတယ်ထွက်ခွာတယ်လှည့်ထားလိုက်လှည့်ထွက်သွားတယ်နော်ဝိဝတ္တနာဆိုလီသွားတယ်ဆိုညနာမမူတော့ဘူးလက်ထွက်သွားတယ်ဆိုတဲ့ခွာတယ်လက်ထွက်တယ်နော်ဒီအဓိပ္ပာယ်မျိုးဆွလို့တယ်ပေါ့အဲ့တော့ညနာကိုညနာမမူတော့ပဲနဲ့ကြောပေးလိုက်တာလီတယ်ဆိုတာအာယောပြီတော့ဘူးခေါင်းထဲမှာမထည့်တော့ဘူးလွတ်ပလိုက်ဒီလိုဆွလို့တယ်ဒါတွေကိုဘောင်းလေးမှမထည့်တော့အဲ့ဒီအတိတ်ပဲကိုဆိုလိုတယ်ဝိဝတ္တနာထွက်ခွာခြင်းလှည့်ထွက်ခြင်းကြောပေးလိုက်တာလှည့်ထွက်ပါလှည့်ထွက်ခြင်း၌ပညာဖြစ်သောပညာသည်ကုတ္တဘုညာဏကုတ္တဘုညာမြည်၏သင်္ခါရအာယုန်ကနေလှည့်ထွက်သွားတာသင်္ခါရအာယုန်ကနေပြီးတော့ထွက်ခွာလိုက်တာကြောပေးလိုက်တာအဲ့ဒီကြောပေးလိုက်တဲ့သင်္ခါရအာယုန်နမိတ်ကနေဆိုလိုတာကတော့ဥဋ္ဌာဏနဲ့ဝိဝတ္တနာဆိုတာလုံးဝဒီသင်္ခါရအာယုန်ပဲကိုလုံးဝအာယုန်မဆိုင်တော့ဘူးဆိုဖြတ်ပလိုက်ပြီသင်္ခါရအာယုန်နဲ့အဆက်ဖြတ်လိုက်တာအဲ့ဒီအဆက်ဖြတ်လိုက်တာကဥဋ္ဌာဏပရဝတ္တနာဝိဝတ္တနာလို့ဒီလိုသုံးတာဥဋ္ဌာဏဝိဝတ္တနာတိတဲ့ကောင်းတဲ့ဗမာစကားတွေ့ရင်လည်းနောက်ထပ်ပြင်ရမှာပေါ့။နော်။
ထွက်ခွာသွားတယ်လက်ထွက်တယ်ကြောပေးလိုက်တယ်ဒီတိပဲဆိုလို့သင်္ခါရအာယုန်နဲ့လုံးဝဆက်ဖြတ်လိုက်တယ်ဒီတိပဲအဲ့ဒီအလုံးဝဆက်ဖြတ်ခြင်းနဲ့ဖြစ်တဲ့ပညာကိုပညာဟာကုတ္တဗုညာဏံကုတ္တဗုညာမဲတထာထုတ်တူဒီဥပ္ပါဒါ သင်္ခါရတရားတို့ဖြစ်ခြင်းမှာဘုဟုထေတဝါလှဲ့ထွက်၍အနုပါဒံသင်္ခါရတရားတို့ရဲ့မဖြစ်ရနိဗ္ဗာန်သို့ပက်ခန္တတိဝင်ရောက်သွား၏ဣတိထောကြောင့်ကုတ္တဗုကုတ္တဗုညေ၏ဘဝတဘဝဖြစ်စဉ်ကြီးမှာဘုဟုထေတဝါလှဲ့ထွက်၍ဣတိ ဤသို့အစရှိသောတပ္ပံအလုံးစုံသောစကားရက်ကိုဝိရိတပ္ပံတရားမြည်ဒါပဋိသမ္ပိဒါမဲ့မှာတခုကနေတခုလက်ထွက်သွားတာတွေကိုပြောတာနော်အဲ့ဒါဟာကုတ္တဗုညာရဲ့ဖြစ်ပုံကိုပြောတာဒါနမနစ်ကိုပြောတဲ့အပိုင်ပြီးသွားပြီနော်ကုတ္တဗုဆိုအကြောင်းကိုပြော နောက်ပိုက်ဖြစ်တဲ့နောက်အကြောင်းဖြစ်တဲ့အိမန်နိပါဏစတာရိပိညာနာနိဒါကနံပါတ်3ကိုပြောတာနံပါတ်3ကိုပြောတော့မှာမက္ခအဲ့တော့ခွတ္တဗုနဲ့မက္ခနဲ့ကတခြားစီဆိုတော့နောက်တစ်ခုကိုပြောမှာဆိုလို့ပဏ္ဏထုမတပါတောင်မျိုးဆရာတော်ကြီးကတော့အဖို့တပါးကလို့ပေးလေးရှိတယ်သင်္ကျင်တန်း ပဏ္ဏအဖို့တပါးကဖို့တပါးဆိုတာဘက်ခန္တရအဖို့တပါးဆိုလိုတာကနောက်ပွိုင်းတစ်ခုနောက်အကြောင်းအရာတစ်ခုနော်လက်ချပေးတဲ့အခါမှာဒီခေါင်းစည်းလေးတွေပေးထားပြီဒါပြီးနောက်တစ်ခုပြောမယ်နောက်တစ်ခုပြောမယ်တစ်ခုစီတစ်ခုစီပြောသွားတာနော်တစ်ခုစီပြောသွားတယ်ဟောလက်ချပေးတာနောက်တစ်ခုဟုတ်လား အနုလောမဉာဏ်ပြောပြီးခုတ္တဘုပြောမယ်ခုတ္တဘုပြောပြီးမေကမေညာကိုပြောမယ်အိမ်မေညာကိုပြောတာကွာဥိမာနိပါဏစတ္တာရိပိညာနာနိအာနိမိတ္တာရမဏတ္တာနိမိတ္တာတောဟောထံတိသမုရိယတ္တသမုစိဏနာတောပောတာဟောထံတိတိဒုဗတောဟောထံတိဟောတိပါဏထုမတ္တဘာစတ္တာရိ၄မျိုးကုန်သော อิมานิสัตตาริปิ4မျိုးလည်းဖြစ်ကုန်သောတခုစီတခုစီသာမဟုတ်အကုန်လုံးလို့ဆိုလိုတယ်อิมานิญาณานิอิญญานุติอิเมญญานุติอานิเมตตารมณัตตาသင်္ခါရနမိတ်ကိုအာယုမပြုတ်သည်ဖြစ်ကြောင်း နိမိတ်တော်သင်္ခါရနမိတ်အာယုမှဟောထန်းတိထွက်ခွာကုန်၏သမုဒိယတအကြောင်းသမုဒိယကိုသမုတ်စေနနာတော်အကျွမ်းမဲ့ပြည့်ဖြတ်ခြင်းကြောင့်ဘဝတဘဝဖြစ်စဉ်ကြီးမှဟောထန်းတိထွက်ခွာသွားကုန်၏ တို့ကြလားညာလားနှစ်ခုစလုံးနိမိတ်လည်းရှိတော့ဘူးဘောဓလည်းထွက်ခွာလိုက်ပြီဘယ်နည်းနဲ့ထွက်ခွာတာတော့ဆိုအကြောင်းတရားကိုဖယ်ရှားပစ်ခြင်းအပြင်ထွက်ခွာတယ်ဒီလိုဆိုလို့အကြောင်းတရားကိုဖယ်ရှားပစ်လိုက်ခြင်းအပြင်ထွက်ခွာလိုက်ပြီယန္တာပုဂ္ဂိုလ်တွေဟာကံဒီကိလေသာတွေကိုပယ်ရှားပြီးဖြစ်လို့ဘဝမှာဆက်လက်ရှင်သန်နေသေးတော့လေဒီနောက်ထပ်ဖြစ်เสียဘဝမရှိတော့သေးတဲ့အတွက်ကြောင့
ြက်ပြီးဖြစ်နေသည်နောင်ဘဝမှာလာမဲ့ခန္ဓာဆိုတာမရှိတော့ဘူးတို့ကြောင့်တရားတွေကိုကြွတယ်ဖြတ်ပြီးပြီဒီလိုဆိုလို့ရတယ်ဒါကြောင့်မို့ဣတိထို့ကြောင့်ဒုဗ္ဗတောနှစ်ဖက်စုံမှာ
นิเมดาก็แลถั่วคว้าได้ปวดาก็แลถั่วคว้าได้ทีละสุรุษอายุก็แลถั่วคว้าได้ภิเศษญีก็แลถั่วคว้าตัวได้นะเพศสงถั่วคว้าทุบไปတော့นะเพศสงมาโหฏฐานานิถั่วคว้าจินุดิฮ้อนี่ဖြစ်ကုန်นี่เออโหฏฐานกามินีวิปัตตนาวิปัตตนาเนี่ยပြောနေတာโหฏฐานกามินีဆို ဝုဋ္ဌာနဆိုတာမက်ကိုပြောတယ်မက်ကိုဝုဋ္ဌာနလို့ခေါ်တယ်။ဘာကြောင့်ဝုဋ္ဌာနခေါ်တော့ဆိုသင်္ခါရအာယုန်ကလည်းထွက်ခွာတယ်ဖြစ်စဉ်ကြီးကလည်းဘဝဖြစ်စဉ်ကြီးကလည်းအကြောင်းတွေကိုပဲရှင်းပြလိုက်တော့အပြင်ထွက်ခွာတယ်။ဒါကြောင့်ဝုဋ္ဌာနတဲ့လို့ခေါ်တယ်။အဲ့ဒီဝုဋ္ဌာနကိုရောက်စေတဲ့ဝိပဿနာဝုဋ္ဌာနကမင်းကြီးဝိပဿနာလို့ခေါ်တယ်။မက်ကိုဆက်ရောက်မဲ့ဝ
Virodha dinga jama. Jadinga rubeka. Tatanu loma. Tanu loma. Hotana gamini vivadana disa. Pao satis. Anuloma nyane negwa do dinga rubeka nyango. Hotana gamini vivadana do kovar air. Era meko hotana lukora. Timesure. Hotana, Nimeda let Trakware, Boda let Trakware. Dina Kuzonga, you Trakwa like Pilusola. Tita Vaja. Taja will do better old Tana. Kudarbuga, Egado Tana, Majaro, do better old Tana. Nakuzonga, Trakwa. Eradido Sonore. Now the bike would buy up. They now hold down. Gatan, Dubedo, Wotana, we would need Pinya, Maki, Nana. Lord Abadi, Mega Kani, Dadana Tina, Tama Deti, Mesa Deti, and Ota Ti. The Tan knew what the cup. The Tat knew what the cup. Tan knew what the cup of the Tat knew what the cup. Kill it, they he saw, old hattie. Kill it, they he saw. Candy he saw, old hattie. Behaja sat, Tavani made he, old hattie. Day na, Osadi. Tubedo, Otana, we would need Binya, Meggie, Nana. That about. A bini robana tena. Tama denga po. Mesa denga pa. Piala mildari. Piala o pomeso eh. A bini robana tena. Tama denga po. Mesa denga pa. Otati. Tatanu de gagile de hisa. Era lady obsessed. Tatanu de gagile de hisa. Kane hisa. Otati. Behaja Santavani made he otati. De na osadi, tubedo otana, udani, pinya, make it in hara. Take out, import, no? Be a la. Now, break a natina, tamawasa, besawasa ya. Tajarama be a lave. Tadaku. The motor nati na tamakamando. Water nati na tama asi wo. Bekahati na tamawaya mo. Ota nati na ubatanati na ubatanati na tamadati. Awiki bati na tamadamati. Mesa the madi do otati. Tada nuodaga gili de hisa kani hisa otati. Behaja sat tavani made he otati. De na osati, tubedo otana, we would need pinya. Meggie, nyanandi, look. Meggie's about. I won't have it. Be a lamb. Get a leap at you. Otana, we would need pinya.
Shabira Mago, Go Gabino, Yamara. They not touch out. Conadonga did not hot, but do it. A good day now walked up. The Lu Yi thought of it. Set her hallo let ye that day. They not hallo let ye that day. They now hold down Lula Yi. Ta Jango got Yara come. Isaac alone with you, conscience evil. Tari will don't you be the Yi do. No, so. They not touch out. Hold down. But in the mirror, I met Balido, my Sandari Buddha, Miss Abi, do so. Piso. They not touch out. Hold down. Balido, my soul, Harry. The Pago Coca, I don't know. We see as a galley. The men and leave you, Jan, or it. They got an amigo, I am a view, Tomo. တကယ်တော့နမိတ်ကိုအာယုမပြုသောအဖြစ်နမိတ်တာလည်းထွက်ခွာတယ်။တမှုရိယအကြောင်းတရားကိုဖြတ်တောက်ဖယ်ရှားပြစ်ခြင်းကြောင့်ဘောဓဆိုတဲ့ဖြစ်စဉ်ကြီးကလည်းထွက်ခွာတယ်။ဒါကြောင့်မို့မဲ့ညံကိုတော့ဒုပတောဥဌာဏနှစ်ဖက်ဆုံးကဖက်ဆုံးကထွက်ခွာခြင်းလို့ဒီလိုဆိုလိုပါတယ်လို့ဆိုတဲ့သူစကားအဲ့ဒီစကားကိုပရိသမိရာမဲ့ပါဠိတော်နဲ့ကုတ်လို့တာ။ ခိုင်မအောင်သူပြောရတဲ့စကားဒီမိတ္တာပေါ်တာနှစ်ပါးစုံကထွက်ခွာတဲ့ဆိုတာကိုဒါကြောင့်မို့ဒေနာထုတ်ကြဟုတ်တယ်မေစွာပြီဒါပရိသမိရာမဲ့ပါဠိတော်ဘယ်လိုဆိုလို့ဆိုကထံဒုပတောဥဌာဏဝုဒနိပညာမဲ့ကိညာဒုပတောနှစ်ဖက်စုံနိမိတ္တာပဝတ္တာနှစ်ဖက်မှာနှစ်ဖက်စုံ ဘုထာနာဝုဒနေထွက်ခွာခြင်းလက်ထွက်ခြင်း၌ပညာဖြစ်သောပညာသည်မဂ္ဂညာနံမဂ္ဂညာသည်ကထံဘယ်သို့ဖြစ်သည်နည်းနှစ်ဖက်စုံကထွက်ခွာတဲ့လက်ထွက်သွားတဲ့ပညာဟာမဂ္ဂညာဆိုတာဘယ်လိုဖြစ်တာလဲဘယ်လိုလဲဆိုတာမဂ္ဂညာဖြစ်ပုံကိုရှင်းပြ တောတပတိမက်ခဏီတောတပတိမက်စိတ်ဖြစ်ခိုက်ခဏ၌တောတပတိမက်ဖြစ်ခိုက်ခဏ၌တောတပတိမက်ဖြစ်ခိုက်ခဏ၌တောတပတိမက်ခဏဖြစ်ခိုက်ခဏလေးဆိုအလွန်တူတောင်းတဲ့အချိန်လေးဘုရားဖြစ်တည်ပြဒါလေးသုံးခုကိုခဏလို့ခေါ်တယ် Eri Kaitan Lima Tadanatina Dua Nevango Shinseni Mienduare Nevango Shinseni Mienduare Pari Women Aroso, this are neck Shinseni Mien, this are the Ao Shinseni Mien Ellis Renia. I will be the option Mienna City, Kesa option Mienna City. နိဗ္ဗာန်ကိုတော့အာယုပြီးသောအဖြစ်မြင်တာ။ကျန်တာတွေကလှုပ်ဆောင်အောင်မဲ့ဟာတွေကိုလှုပ်သွားတာ။လှုပ်ပြီးသားဖြစ်သွားသောအဖြစ်မြင်။ဒါလည်းမြင်တယ်လို့ဆိုပါတယ်။ဆိုပါစို့သောတပတိမဲ့ဖြစ်နေတဲ့အခိုက်မှာတမာဒိဋ္ဌိကမြင်တယ်ဆိုတာဘု து ကိုမြင်တာလဲဆိုရင်အာယုပြီးသောအဖြစ်နိဗ္ဗာန်မဲ့မြင်တယ်။နော်။အာယုအနေနဲ့နိဗ္ဗာန်ကိုမြင်တယ်။သို့သော ပိုင်းခြားသိရမယ်ကိစ္စလည်းပြီးစီးသွားတယ်။သမုဒိယသစ္စာကိုဖယ်ရှားမယ်ကိစ္စလည်းပြီးစီးသွားတယ်။ဒီအဆင့်ရောက်အောင်မဂ္ဂသစ္စာကိုတိုးပွားအောင်လုပ်ရမယ်ကိစ္စလည်းပြီးသွားတယ်။ဉာဏ်နဲ့သုံးခုကကိစ္စအပြင်မြင်ပြီးတော့နိဗ္ဗာန်ကြတော့အာယုံအပြင်မြင်လိုက်တာလို့ဒီလိုဆိုလို့ရတယ်နော်။တော့အကြတော့မဲ့စိတ်ကနိဗ္ဗာန်ကိုအောင်ပြုတယ်အောင်ပြုတယ်လို့ပြောတယ်။ သစ္စာလေးပါးမှာဒုက္ခသစ္စာတို့သမုဒိယတို့ကနိဗ္ဗာန်မဟုတ်ပါဘူးလို့တွေးမိကောင်းတွေးမိနေတယ်။အာယုံပြုတဲ့အနေနဲ့မြင်တာမဟုတ်ဘူးအဲ့ဒါကြောင့်။နော်။အာယုံပြုတဲ့အနေအပြင်မြင်တာမဟုတ်ဘူး။အာယုံအပြင်မြင်တဲ့ကိစ္စအပြင်မြင်တယ်။ဒီလိုဆိုလို့ရမှာ။အချို့ကတမန်ကြီးလိုက်ပြီမင်းတို့
ကွပြချမ်းသာစွာအဓိပ္ပာယ်ကျတော့အဲ့လိုသိရမယ်။မေတ္တိသစ္စာလေးပါးကိုသိတယ်။သိတယ်ဆိုတာလည်းညံမယ်။အဲ့တော့မက်ဆေ့ဖြစ်နေတဲ့အချိန်မှာသစ္စာလေးပါးကိုဘယ်လိုလုပ်သိတာ။နိဗ္ဗာန်ကိုအာရုံပြီးသွားဖြင့်သိတယ်။ကျမ်းသာတွေဟာလုံငန်းသဘောနဲ့သိတယ်။ဒီလိုဆိုလို့တော့နော်။အာရုံပြုတာမဟုတ်ဘူးအဲ့ဒီ။အာရုံပြုတာတခုပဲ။ဒါမှမဟုတ်လောကုတ္တရာစိတ်ဒီနိဗ္ဗာန်ကိုသာအာ
ိုအာယုံမပြုဘူးသမုဒိယသစ္စာကိုအာယုံမပြုဒုက္ခသစ္စာကိုသိတယ်ဆိုတာသိခြင်းကိစ္စပြီးတာကိုပြောတယ်သမုဒိယသစ္စာကိုပယ်တယ်ဆိုတာပယ်ခြင်းကိစ္စပြီးတာကိုပြောတယ်မေကသစ္စာကိုပွားစေတယ်ဆိုတာပွားခြင်းကိစ္စပြီးတာကိုပြောတယ်ဒီအဆင့်ရောက်အောင်သူ့အတိုင်းအတာတစ်ခုရပြည့်စုံသွားဒီလိုဆိုလို့တကယ်အာယုံပြည့်သွားပြန်သိတာတော့ဒုက္ခနိရောဓတစ်ခုပဲဘာသာကားလည်းရှိတယ်မလားခုတ်တာတော့တစ်ချက်ပဲပြတ်တာကသုံးနေချက်လောက်ပြတ်သွားနော်တစ်ချက်ခုတ်နှစ်ချက်ပြတ်သုံးချက်ပြတ်လေးချက်ပြတ်ဒီပေါ့ပြတ်သွားတာဒီလိုဆွလို့တာနော်အဲ့တော့ကြောင့်ဘုရားသနာထေနာဆိုသစ္စာကိုမြင်နေသိတယ်ဘာလို့သမ္မာဒိဋ္ဌိရဲ့အသေးအကိုရှင်းပြတဲ့အခါမှာသမ္မာဒိဋ္ဌိဆိုတာဘာလဲလို့ဝိပင်းကျမ်းပါဠိတော်ဒီမှာရှင်းပြတဲ့အခါဒုက္ခဉာဏံဒုက္ခသမုဒိဉာဏံဒုက္ခនិရောဓိဉာဏံဒုက္ခនិရောဓဂามိနိပြိပိရာဉာဏံအယံဩစတိတမ္မာဒိဋ္ဌိဟောတမ္မာဒိဋ္ဌိဆိုတာမှန်မြင်တာဗာမြင်တာတော့ဘယ်ဉာဏ်လုံးစိန်ဒုက္ခသစ္စာကိုတည်သောဉာဏ်သမုဒိယသစ္စာကိုတည်သောဉာဏ်မေဃသစ္စာនិရောဓသစ္စာကိုတည်သောဉာဏ်မေဃသစ္စာကိုတည်သောဉာဏ်ကိုတမ္မာဒိဋ္ဌိခေါ်ပါသည်ရသဗျာကိုယ်တိုင်အဲ့လိုပဲရှင်းပြတာနော်အဲ့တော့ဒီနေရာမှာသိတယ်ဆိုတော့အာယုပြီးသောအဖြစ်သိရတာအာယုပြီးသောအဖြစ်အာယုအဖြစ်သိတာတော့နိရောဓတစ်ခုပဲရှိတယ်ကျန်တာတွေကြတော့ကိစ္စအဖြစ်သိတယ်လို့ဒီလိုဆိုလို့တယ်သိဖို့သိနေခြင်းမတူဘူးပေါ့အဲ့ဒါကိုခွဲခြားပြီးတော့ကြည့်ဒါကိုသာဘုဒ္ဓတနထေနသစ္စာကိုမြင်ခြင်းသစ္စာကိုမြင်တတ်သောအ ਨੇ သဘောချောင်သစ္စာကိုမြင်တတ်သောအ ਨੇ သဘောချောင်တမ္မာဒိဋ္ဌိတမ္မာဒိဋ္ဌိတိမိစ္ဆာဒိဋ္ဌိယမိစ္ဆာဒိဋ္ဌိမှဘုဒ္ဓတိထာဤထက်ခွာဤသစ္စာကိုမြင်လိုက်တာနဲ့မိစ္ဆာဒိဋ္ဌိကနေထွက်ခွာတယ်။တမ္မာဒိဋ္ဌိကထွက်ခွာတယ်။ပြီးတော့တဒ္ဓနုဝတကကိလေသေဟိသထိုမိစ္ဆာဒိဋ္ဌိနဲ့ဆက်နွယ်ပြီးတော့နေတာ။တဒ္ဓနုဝတကကထိုမိစ္ဆာဒိဋ္ဌိသို့အစင်လိုက်တယ်ဆိုသူနဲ့ဆက်နွယ်နေတာ။တဏ္ဍငင်တစင်ပါဆိုလို့တန်အနုဝတကဆိုတာမိစ္ဆာဒိဋ္ဌိနဲ့ဆက်နွယ်ပြီးတော့မိစ္ဆာဒိဋ္ဌိ၌ဒီမိစ္ဆာဒိဋ္ဌိသို့အစင်လိုက်တယ်ဆိုတာမိစ္ဆာဒိဋ္ဌိနဲ့ဆက်နွယ်လိုက်ပါလာတယ်ပတ်သက်လာတယ်ဒီလိုဆိုလို့သူမိစ္ဆာဒိဋ္ဌိသို့အစင်လိုက်တော့လို့ဒီလိုပြောတာအဲ့တော့ဆင်လိုက်သောကိလေသာဆိုတာသူနဲ့ဆက်သွဲပြီးတော့ဖြစ်ပေါ်နေတဲ့ကိလေသာထိုမိစ္ဆာဒိဋ္ဌိနဲ့မိစ္ဆာဒိဋ္ဌိနဲ့ဆက်သွဲနေသောကိလေသာတို့မှ၎င်းမိစ္ဆာဒိဋ္ဌိရှိရင်ဖြစ်လာမဲ့ကိလေသာတွေပေါ့ဒီနေရာမှာသောတပတ္တိမဲ့ဆိုတော့ဘယ်ကိလေသာတော့လို့ဆိုဝိသိကိစ္စအဓိကတော့ဝိသိကိစ္စလုံးဝပဲသူမိစ္ဆာဒိဋ္ဌိနဲ့ဆက်နွယ်နေတဲ့ဝိသိကိစ္စတော့လုံးဝ။နောက်အပေကိုချနိုင်တဲ့ကိလေသာတွေ။လောဘတွေ၊ဒေါသတွေ၊ဒါတွေလဲအပေချနိုင်လောက်အောင်စိုက်ရင်တတ္တိရှိတယ်။လောဘဒေါသတွေကိုလည်းဖယ်လိုက်တာ။သောတပတိမေတ္တအကျွမ်းမဲ့တာမဖယ်တာ။အဲဒါကိုဆိုလိုတဲ့တရဏုဝတကကိလေသေဟိသ
to Mesa Dating and Sandra Nido, Gilida do Malago. Kane Hisa Mesa Dating and Sandra Nido, Kana do Malago. Botadi Takwai Beda. Above your door, think Haradia, think Haradia, think Haradia, Neva name Baba, we need the Adi who paid out of quality. Neva, paid out about night. Never need me, he alone so long, think Hara, are you do ma? Otadi, turquoise. Kiladari a letter quarry, Tinkara and a letter quarry. Dina to chop. Tubedo. But what that ni made that Nabaso ma. Erima, Kiladari got to a quarter, Kana got to a quarter, Boda got to a quarter. Ni made that at a quarter, the Tinkara Ione at a quarter, ni made that at a quarter. Or Naku. Ni made up water, the musoma. Did not go down, do we do on the pesoma? Botana would the nitra quadin, letter dwatin, night bob, pienya pseto, pienya di, meganyana, menya mi e. Dillo solo, no? Thought about the menya. Thought about the menya, pselita, and the vine. Thought about the menya, never bar at tamadetia, the salivago, mammy and light. Mian lai dao a phin tu ye san ni ba phit de mesa ditthi ya ni thwat khwa de mesa ditthi ne tanwe nge december kilita ri ya le thwat khwa tu ro chaung phit paw la mae khanda ri ya le thwat khwa ba de a lo tu ro chaung phit paw la mae khanda ri so ra bae khanda ri dong lo paw lo si khona bwa de pu de khanda ri paw todda ba ha khona bwa wae si de so ho bwa ri ha chut tin bi phe sha bi da phit twa Conavaro allowance for no Conavaro, said I did. Conavaya now Bure Canary and it took on to Jutin Biro Tassitian object, Pesha be like D. David. So Era, making Shibango, Gono di Bona never to Ama, no? Di Bona Lee never to Ama. Tama deti, mesa deti, ya ho tati, teranu odega gile de hisa. Tali de kubiola in janaria, de twabja de patao miensa era, no? Janaria, toni legong, shimante monsure, the chain time. Toni legong neve, dwaroma, no? Tuchara, tama deti so in dadanati na, sorry, pa. Now, Tamadinga Bajaro, a bit need open at Tina, and I leave it. No, Tamaditi say, Mesa Diti at Trapome, Tamadinga Basso, Mesa Dingaba, Trapome, Tali, Equa, Jana, Tony Legome, Erelu, Tony Legone, Erelu, Pesson, Honey, Trapa, Dora, Sedoja, Ubedo, Tana, the Menyan, the coop, Marcide, Tamaditi, Jongo, and Sinjana. Mengisi bah, alam di dalamnya simpan mas, ke di dalam kenajian.